င်္ဂလာပါရှင်2015ခုနှစ်မတ်လ18ရက်ပုဒ်ဦးနေ့ညပိုင်းလွတ်လပ်တဲ့အာရှတန် RFA ရဲ့ရုပ်မြင်သံကြားစီစဉ်တွေကိုအမေရိကန်ပြည်ထောင်စု Washington DC မြို့တော်ကနေစတင်ထုတ်လွှင့်နေပါပြီ။ကျမဟိမဆိုပါ။ RFA စီစဉ်တွေကိုမြန်မာစံတော်ချိန်ည8နာရီခွဲကနေ9နာရီအထိတင်ဆက်သွားမှာပါ။ဒီစီစဉ်တွေကိုပဲနောက်တစ်နေ့မနက်9နာရီခွဲမှတစ်ချိန်နေ့လယ်တနာရီမှတစ်ချိန်ပြန်ပြီးထုတ်လွှင့်ပေးနေတဲ့အကြောင်းကိုလည်းအသိပေးအပ်ပါတယ်။ဒီကနေ့အတွက်ထူးခြားတဲ့သတင်းတွေကိုစပြီးတင်ပြပေးပါမယ်ရှင်။အစိုးရငြိမ်းချမ်းရေးဖော်ဆောင်ရေးလုပ်ငန်းကော်မတီ UPWC နဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့ရဲ့အပြစ်ခတ်ရစေးရေးညှိနှိုင်းရေးအဖွဲ့ NCCT ဆွေးနွေးပွဲကိုဒုတိယနေ့အဖြစ်ရန်ကုန်မြို့မှာဒီကနေ့ဆက်လက်ပြုလုပ်နေပါတယ်။ဒီကနေ့ဆွေးနွေးပွဲမှာတပ်ပိုင်းဆိုင်ရာကိစ္စတွေဖြစ်တဲ့နှစ်ဖက်တပ်တွေလိုက်နာကျင့်သုံးရမယ့်စည်းကမ်းတွေကိုဆွေးနွေးခဲ့ပေမဲ့မပြီးပြတ်သေးဘူးလို့နှစ်ဖက်ခေါင်းဆောင်တွေကပြောပါတယ်။မနေ့ကဆွေးနွေးပွဲမှာနှစ်ဖက်စည်းရေးပြည်ပခါတွေရှော့ချနိုင်ရေးအတွက်ဆွေးနွေးခဲ့ကြပါတယ်။အခုတကြိမ်ဆွေးနွေးပွဲဟာနောက်ဆုံးအကြိမ်ဆွေးနွေးပွဲဖြစ်နိုင်ပြီးတနိုင်ငံလုံးအပြစ်ခတ်ရစဲရေးလက်မှတ်ထိုးနိုင်ဖို့သဘောတူညီချက်ရဖို့မျှော်လင့်နေကြတယ်လို့ဆိုပါတယ်ဆွေးနွေးပွဲကိုတိုင်းရင်းသားလက်နက်ကိုင်အဖွဲ့15ဖွဲ့အပြင်လိလာသူတွေအဖြစ်ရှမ်းပြည်တပ်မတော်တောင်ပိုင်း RCSS SSA ကုလသမဂ္ဂအထူးအကြံပေးအရာရှိ VJ နမီယာတို့တက်ရောက်ခဲ့ပြီးအစိုးရတပ်ဖက်ကဗိုလ်ချုပ်ကနေဒုတိယဗိုလ်ချုပ်ကြီးအဆင့်ရှိတဲ့ကိုစလင်5ဦးတက်ရောက်ခဲ့ကြပါတယ်ရှင်တိုင်းရင်းသားကောင်းဆောင်တွေအစိုးရထိပ်ပိုင်းအရာရှိတွေရန်ကုန်မှာငြိမ်းချမ်းရေးဆွေးနွေးပွဲတွေကျင်းပနေတဲ့အချိန်မှာအောက်ခြေမှာတော့စစ်ပွဲတွေဆက်လက်ဖြစ်ပွားနေတာဟာငြိမ်းချမ်းရေးကိုအဟန့်အတားဖြစ်စေတယ်လို့တအောင်အမျိုးသားလွတ်မြောက်ရေးတပ်မတော် TNL ကကြေညာချက်ထုတ်ပြန်လိုက်ပါတယ်။တအောင်ပလောင်တပ်ဖွဲ့ဟာဖုံချားရှင်ဦးဆောင်တဲ့ကိုကန့်တပ်ဖွဲ့နဲ့အတူအစိုးရတပ်ကိုတိုက်ခိုက်နေတဲ့အဖွဲ့ဖြစ်ပြီးတိုင်းရင်းသားလက်နက်ကိုင်အဖွဲ့16ဖွဲ့စုစည်းထားတဲ့ညီညွတ်သောတိုင်းရင်းသားလူမျိုးများ Federal Council UNFC အဖွဲ့ဝင်တွေဖြစ်ပါတယ်။တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေနဲ့အစိုးရကြားတနိုင်ငံလုံးအပြစ်ခတ်ရစဲရေးဆွေးနွေးပွဲကိုအရင်ကပလောင်အဖွဲ့တက်ရောက်ခဲ့ပေမဲ့အခုတချိန်ဆွေးနွေးပွဲမှာတော့ပလောင်အဖွဲ့အပြင် UWSP ဝပီသွေးစည်းညီညွတ်ရေးအဖွဲ့လည်းတက်ရောက်တာမတွေ့ရပါဘူးရှင်။တရုတ်နိုင်ငံယူနန်ပြည်နယ်မှာမြန်မာအစိုးရလေတပ်ရဲ့ဗုံးတံကြောင့်သေဆုံးခဲ့ရသူတွေအတွက်တဦးကိုတရုတ်ယွမ်ငွေ9000အမေရိကန်ဒေါ်လာ1000ကျော်ရောကြီးပေးမယ်အကြောင်းမြန်မာအစိုးရကကန့်လန့်ထားတယ်လို့ China Daily သတင်းစာကဖော်ပြလိုက်ပါတယ်တရုတ်အာဏာပိုင်တွေဘက်ကတော့ဒီကိစ္စနဲ့ပတ်သက်လို့အကြောင်းပြန်တာမရှိသေးဘူးလို့တရုတ်အစိုးရပိုင်း Global Times သတင်းစာကိုကိုးကားပြီးဖော်ပြထားပါတယ်ပြီးခဲ့တဲ့အပတ်ကမြန်မာစစ်တပ်ရဲ့ဘုံကျဲတိုက်ခိုက်မှုကြောင့်တရုတ်နိုင်ငံသား၄ဦးသေဆုံးပြီး၉ဦးဒဏ်ရာရရှိခဲ့တဲ့နောက်ပိုင်းတနင်္လာနေ့မှာတရုတ်နိုင်ငံသားဝင်ကြီးကိုယ်တိုင်ယူနန်ပြည်နယ်ကိုသွားရောက်ပြီးဒေသခံတွေရဲ့အသက်အိုးအိမ်စီးစိမ်အကာအကွယ်ပေးရေးအတွက်ဆွေးနွေးခဲ့ပါတယ်။ဒီဖြစ်ရပ်နဲ့ပတ်သက်လို့တရုတ်အစိုးရနဲ့တရုတ်စစ်တပ်ကမြန်မာအာဏာပိုင်တွေကိုကန့်ကွက်ပြောဆိုထားပြီးနှစ်နိုင်ငံနယ်စပ်မှာလည်းတရုတ်တိုက်လေယာဉ်တွေကင်းလှည့်နေတယ်လို့သိရပါတယ်ရှင်။အမျိုးသားပညာရေးဥပဒေကိုတပိတ်မှောက်ခဲ့တဲ့တဝဲကျောင်းသားတပိတ်စစ်ကြောင်းကကျောင်းသားခေါင်းဆောင်3ဦးကိုတရားမဝင်စီတန်းလှည့်လည်မှုပုံမှန်18နဲ့ရေးမြို့နယ်ရဲစခန်းကတရားစွဲလိုက်ပါတယ်။တဝဲကနေမော်လမြိုင်ကိုခြေတက်တဲ့နေရာမှာရေးမြို့နယ်မှာခိတ္တရန်နာပြီးဟောပြောခဲ့တဲ့အမှုနဲ့တရားစွဲထားတာလို့ကျောင်းသားသမဂ္ဂအဖွဲ့ဝင်တွေကပြောပါတယ်။တရားစွဲခံထားရတဲ့သူ3ဦးကတော့တဝဲခရိုင်တက္ကသိုလ်ကျောင်းသားသမဂ္ဂကကိုမင်းလွင်ဦး၊ကိုသူရိန်နိုင်နဲ့ကိုစင်မောင်ဖြိုးတို့ဖြစ်ပါတယ်။တဝဲကျောင်းသားတပိတ်စစ်ကြောင်းဟာမော်လမြိုင်ကျောင်းသားတပိတ်နဲ့ပူးပေါင်းမှုအတွက်တဝဲမြို့ကနေမော်လမြိုင်မြို့ကိုပြီးခဲ့တဲ့ဖေဖော်ဝါရီလ10ရက်နေ့ကခြိတက်ခဲ့တာဖြစ်ပါတယ်ရှင်။အမျိုးသားပညာရေးဥပဒေကိုပြင်ဆင်တဲ့ဥပဒေကြမ်းအပေါ်လွှတ်တော်မှာကြားနာတဲ့ပွဲတွေမနေ့ကပြီးဆုံးသွားခဲ့ပါပြီ။ပညာရေးဥပဒေပြင်ဆင်မှုဦးဆောင်လှုပ်ရှားခဲ့တဲ့ကျောင်းသားခေါင်းဆောင်အတော်များများကိုလည်းအစိုးရကဖန်ဆီးထားပါတယ်။ကျောင်းသားတွေရဲ့မူလတောင်းဆိုချက်တွေကိုလွှတ်တော်ကဖြည့်ဆည်းဆောင်ရွက်ပေးနိုင်မယ့်အခြေအနေရှိမရှိဆိုတာနဲ့ပတ်သက်ပြီးမနေ့ကလွှတ်တော်ကြားနာပွဲတက်ရောက်ခဲ့တဲ့ပညာရေးစနစ်ပြုပြင်ပြောင်းလဲရေးနိုင်ငံလုံးဆိုင်ရာကွန်ရက် NNEA ကဒေါက်တာသိန်းတွင်နဲ့ဒေါက်တာညိုညိုသိန်းတို့ရဲ့ပြောကြားချက်တွေကိုထုတ်လွှင့်ပေးမှာပါရှင်။ဒီအခုလိုမျိုးလေးဝဲဆိုင်ဆွေးလေးဝဲဖြစ်တာဥပဒေကြမ်းဖြစ်ပေါ်လာတာလွှတ်တော်ကြားနာပွဲဖြစ်ရတာတွေအားလုံးကကျောင်းသားတွေရဲ့ဆန္ဒပြတောင်းဆိုမှုကြောင့်ဖြစ်တယ်။ဒီကျောင်းသားတွေမပါဝင်တဲ့အတွက်ဒါလိုအပ်ချက်ဖြစ်နေတယ်။ဒီကျောင်းသားတွေကြောင့်ဖြစ်လာတဲ့ဆွေးနွေးပွဲအပေါ်မှာဒီကျောင်းသားတွေရဲ့ကျေးဇူးကိုထောက်ထားပြီးတော့ဒီကျောင်းသားတွေပြန်လည်လွတ်မြောက်လာဖို့အတွက်ဝန်ကုန်ဆောင်ရွက်ကြဖို့ကျွန်တော်တိုက်တွန်းပါတယ်
ကျမကတော့အပြည့်အဝကျင့်သုံးမှုရတယ်လို့ရှိပါဘူး။ဒါကြောင့်ကျမသုံးပုံနှစ်ပုံပဲနှစ်ပုံလောက်ပဲပြောပြလိုက်ရတယ်လေ။ဒါမပြောခင်မှာပေါ့နော်ဒီစီကန်းချက်တွေဖတ်ပြတာပေါ့နော်။အဲ့စီကန်းချက်တွေဖတ်ပြတာကိုကျမစီကန်းချက်တွေရှိတယ်ဆိုတော့ကျမစန့်ကျင်တာမဟုတ်ပါဘူး။ဒါပေမဲ့ဒီလိုစီကန်းချက်တွေဖတ်ပြတဲ့ကိစ္စကိုတခြားသောဟိုအဖွဲ့တွေမှာဒီလိုမျိုးအလားတူလုပ်ခဲ့လားဆိုတော့မေးခွန်းထုတ်เสียဖြစ်နေတယ်။ဘာကြောင့်လဲဆိုတော့ဒီတပိတ်စစ်ကြောင်းတခြားထောက်ခံသူများအတွက်လုပ်တဲ့ကြားနာပွဲမှာလာပြီးဆွေးနွေးသွားတဲ့၄ယောက်။အဲ့၄ယောက်စလုံးကဒီတင်ထားတဲ့ဥပဒေချမ်းကိုတောက်လျှောက်ပြင်းပြင်းထန်ထန်ကန့်ကွက်ပြီးဆင်းရဲသွားတာတွေ့ရတယ်။လူတယောက်တည်းတက်နိုင်ပြောပြီးကန့်ကွက်သွားတာတွေ့ရတယ်။အဲ့တော့၄ယောက်တည်းကိုတီးဆန့်အချိန်ပေးလက်ခံပြီးတော့ပေါ့နော်။အဲ့လိုဖြစ်ရရှိခဲ့တာတော့မှဒီနေ့ကျတော့ကျမတို့ကသုံးပုံနှစ်ပုံပဲပြောရတယ်တော့ကျမတို့သုံးပုံတစ်ပုံကျန်သေးတယ်ရှင်းစရာလည်းအများကြီးကျန်သေးတယ်ပေါ့နော်။ဒါပေမဲ့အဲ့ဒါလေးကိုကျမပြောခွင့်မရခဲ့ဘူး။အားလုံးသိတယ်ပဲ၄နိုင်မတိုးခင်မှာပွဲကိုရက်တယ်ပေါ့နော်။အမပြောဖို့ကကျန်သေးတယ်။လက်ပန်းအကြံဖက်မှုဘာကြောင့်ပေါ်လာတာလဲ။ပြည်ရေးဝန်ကြီးဌာနရဲ့မတမာမှုကြောင့်ပေါ်လာတာ။ပြည်ရေးဝန်ကြီးဌာနရဲ့မတမာမှုကျမတို့အချက်လက်ခံခဲ့မှာလည်းကျမတို့ဒါထုတ်ပြနေတယ်ပေါ့နော်။အဲ့တော့ကျမတို့ကဒီအတွက်ဘယ်သူကတာဝန်ရှိလဲတာဝန်ရှိမှုကိုကျမတို့ပြပြတတပြောဖို့တွေရှိသေးတယ်ပေါ့နောက်တစ်ခါဥပဒေကြမ်းထဲမှာကြံသေးတယ်ကျမတို့ပြောဖို့ကြံပါသေးတယ်ပေါ့နော်အရေးကြီးတဲ့ point ကြီးကြံသေးတယ် controversial ဖြစ်သွားတဲ့ point ကြီးကြံသေးတယ်အနည်းဆုံး၅ချက်ကျမတို့ပြောဖို့ကြံသေးတယ်ပေါ့နော်ဒါပေမဲ့အခုလိုမျိုးဒါအစောဆုံးတိန်းသွားတဲ့ဒါရက်ပဲလို့ကျမထင်ပါတယ်ကျမဥက္ကဋ္ဌပြန်ရှင်းပြတယ်ပုံမှာပြတော့ကျမဒါလက်ခံတဲ့အပိုင်းလည်းရှိပါတယ်လက်မခံတဲ့အပိုင်းလည်းရှိပါတယ်ပေါ့နော်အာဒါလွှတ်တော်ကဗမ်းလိုက်ပြီဆိုတဲ့အပိုင်းနေနောက်တစ်ခါကျမကိုပြောတဲ့အခါမှာဒါလွှတ်တော်ဝေဖန်လို့မရဘူးဆိုတားမြစ်တဲ့အပိုင်းကိုလွှတ်တော်ကျမတို့ဝေဖန်ခွင့်ရှိပါတယ်ကျမတို့တန်း90တော်ပြည်သူအားလုံးကလွှတ်တော်ကိုဝေဖန်ခွင့်ရှိပါတယ်ဒါဟာကြိုတင်ဝေထားတဲ့စီကံချက်ထင်ပါလေမပါဘူးအဲ့တော့ကျမကစီကံချက်နဲ့အညီတားမြစ်ခြင်းခံရတာမဟုတ်ပါဘူးဒါကြောင့်မို့ကျမအဲ့ဒါကိုလည်းသဘောမတွေ့ပါဘူးပေါ့နော်နောက်တစ်ခါအခြေကြီးတဲ့အချက်ကဘာလဲဆိုတဲ့အခါကျတော့ကျမတို့ကို fair condition ပေးရပါမယ်ကျမတို့လွတ်လွတ်လပ်လပ်မြမြတတပြောဆိုတင်ပြခွင့်ကျမတို့ပေးရပါမယ်ကျမတို့ကကျမတို့ရဲ့ဟို presentation style ကကျမတို့ကြိုတင်ပြင်ဆင်လာတာတမျိုးပါဒါပေမဲ့ဒီရောက်တဲ့အခါမှာပေးတဲ့ style ကတမျိုးပါဘယ်သူမှရင်စပြောပါ15မိနစ်ပဲပြောပါဆိုအဲ့လိုမျိုးကျမတို့ကစဉ်းစားတာမဟုတ်ပါဘူးဒါကြောင့်မို့ကျမတို့ကကိုကိုကိုပြန်ပြီးမေးခွန်းထုတ်ပါတယ်လွတ်တဲ့ကြားနာခွဲမှာ NND ကအတုံးချခံဖြစ်သွားလာလို့ကျမပြန်ပြီးတော့မေးခွန်းထုတ်ချင်ပါတယ်ဒါမေးခွန်းထုတ်တော့ပါအဲ့တော့ကျမတို့လွတ်တော်ရဲ့ result ကိုကျမစောင့်ကြည့်ချင်ပါတယ်စောင့်ကြည့်ချင်ပါတယ်ကျမတို့ပြည်သူလူထုလူလားတဲ့တကယ်ကိုចောင်းသားထုလူလားတဲ့နော်အဆင့်အမျိုးဖြစ်လာမလားမဖြစ်လာမလားဆိုတော့ကျမစောင့်ကြည့်ချင်ပါအနန္ဒီယာအဖွဲ့ကဒေါက်တာသိန်းလွင်နဲ့ဒေါက်တာညိုညိုသိန်းပြောကြားချက်တွေကိုထုတ်လွှင့်ပေးခဲ့တာပါ။ပြင်ကြားရေးဝန်ကြီးဌာနကပြည်သူ့လွှတ်တော်မှာတင်သွင်းထားတဲ့အများပြည်သူဝန်ဆောင်မှုမီဒီယာဥပဒေကြမ်းကိုပြန်ရုပ်သိမ်းလိုက်ပါတယ်။ဒီဥပဒေကြမ်းကိုပြည်သူ့လွှတ်တော်မှာတင်သွင်းခဲ့တာတစ်နှစ်ကျော်ကြာမြင့်ခဲ့ပြီးဒီကနေ့ပြန်ရုပ်သိမ်းလိုက်တာလည်းဖြစ်ပါတယ်။ကိုကျော်သူကတင်ပြထားပါတယ်ရှင်။ဒီကနေ့နှစ်မတ်လလောက်ကပြည်သူ့လွှတ်တော်မှာတင်သွင်းခဲ့တဲ့ပြင်ကြားရေးဝန်ကြီးဌာနရဲ့အများပြည်သူဝန်ဆောင်မှုမီဒီယာဥပဒေကြမ်းကိုပြန်လဲရုပ်သိမ်းခဲ့တာဖြစ်ပါတယ်ဒီနေ့ကျင်းပတဲ့ပြည်သူ့လွှတ်တော်အစည်းအဝေးမှာပြန်ကြားရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးရထွက်ကပြန်လဲရုပ်သိမ်းကြောင်းတင်ပြခဲ့တာပါအများပြည်သူဝန်ဆောင်မှုမီဒီယာဥပဒေကြမ်းဟာပုဂ္ဂလိကသတင်းစာဂျာနယ်စတာတွေနဲ့သက်ဆိုင်မှုမရှိဘဲအစိုးရမီဒီယာတွေအားလုံးကိုအများပြည်သူအတွက်ဝန်ဆောင်မှုပေးနိုင်အောင်ဆိုတဲ့ရည်ရွယ်ချက်နဲ့ရေးဆွဲထားတဲ့မီဒီယာဥပဒေကြမ်းဖြစ်ပါတယ်ဒီမီဒီယာဥပဒေကြမ်းကိုကုလသမဂ္ဂကလေးများရန်ပုံငွေအဖွဲ့ UNICEF နဲ့နိုင်ငံတကာကျွမ်းကျင်သူတွေရဲ့အကြံပြုချက်တွေအပြင်ဥရောပနိုင်ငံတွေမှာလေ့လာပြီးရေးဆွဲထားတဲ့ဥပဒေကြမ်းဖြစ်ပါတယ်။အများပြည်သူဝန်ဆောင်မှုမီဒီယာဥပဒေတင်တော့ကျွန်တော်တော်တော်ပြင်ဆင်လို့တင်ခဲ့တာပဲလေ။ကျွန်တော်တို့တင်ပြဆိုကျွန်တော်လည်းနိုင်ငံတကာသွားလေ့လာတယ်။နောက် UNESCO နဲ့ပေါင်းဆွဲတယ်ပြည်တွင်းမှာလည်းကျွန်တော်တို့နိုင်ငံတကာမီဒီယာကွန်ဖရင့်အခုလုပ်တာပေါ့နော်။အဲဒီမှာလည်းဒီအပြင်မီဒီယာတက်တယ်၊တိုင်းရင်းသားမီဒီယာတက်တာပေါ့။တက်ပြီးတော့ဆွဲလိုက်တယ်အဲ့မဲ့ဆွဲပြီးတော့ကျွန်တော်တင်လိုက်တာကဟိုတနေ့ကျော်လောက်ကြာသွားပြီပေါ့တနေ့ကျော်လောက်တည်းမှာဒီသူတွေရဲ့အကြံပြုချက်တွေလည်းကျွန်တော်စီအများကြီးရတယ်။နောက်မီဒီယာတွေရဲ့အကြံပြုချက်တွေလည်းကျွန်တော်ဖတ်ရတယ်။ဒါကြောင့်မလို့ကျွန်တော်ကပြုပြီးတော့မှကန့်ကွက်တာတွေညှဉ်းခုံတာတွေပေါ်လာတဲ့ဆိုင်ရင်ပြန်ပြီးတော့မှတင်တဲ့နာတွေကိုပြန်ပြီးပြင်ဆွဲတာအပိုကောင်းတယ်လို့သုံးသပ်တဲ့တွေကြောင့်ကျွန်တော်ပြန်ရုံသိမ်းတာ။အဲ့ဒီဥပဒေကြမ်းကိုအတီးပြုပြတ်ထမ်းပြီးရင်ကျေးမုံမြမအလင်းသတင်းစာတွေအပြင်မြမအတန်အတန်လွင့်ဌာနတွေကိုလည်းအစိုးရပြန်ကြားရေးဝန်ကြီးဌာနရဲ့ထိန်းချုပ်မှုအောက်မှာမထားတော့ဘဲတီးတန့်ဖွဲ့စည်းထားတဲ့အုပ်ချုပ်ရေးအဖွဲ့ကနေစီမံခန့်ခွဲသွားမှာဖြစ်ပါတယ်။ကျွန်တော်တို့ကတော့အကောင်းဆုံးလို့ဆိုရတယ်သို့တော့လူတွေအပြောများတဲ့ဟာတွေရှိတယ်ပေါ့နော်။ဥပမာဆိုတော့ဘတ်ဂျက်ပုံစံတို့နောက်တစ်ခါဥပမာသတင်းစာကိုထားမလားမထားဘူးလားတို့နောက်တစ်ခါအုပ်ချုပ်ရေးဖွဲ့ကိုဘယ်လိုဖွဲ့မလဲဆိုတဲ့မျိုးမျိုးပေါ့။အဲ့တော့ကျွန်တော်အားနည်းချက်လို့ပြောတာမဟုတ်ဘူး။ထောက်ပြတဲ့ချက်တွေရှိတယ်။နောက်တစ်ခါဒီပညာပြောင်းလဲတာလို့ပြန်သုံးသပ်မှာရှိတယ်။နောက်တစ်ခုကတော့အရေးကြီးဆုံးကတော့ရုပ်တံဥပဒေကိုကျွန်တော်ပြန်ဆောင်ဖို့လိုတာပေါ့။အော်ရုပ်သံဥပဒေနဲ့ဒီပဲဥပဒေနဲ့တစ်ခုလွဲသွားလို့လေမရဘူးပြန်ကြားရေးဝန်ကြီးဌာနရဲ့အများပြည်သူဝန်ဆောင်မှုမီဒီယာဥပဒေချမ်းကိုပြည်သူ့လွှတ်တော်မှာကန့်ကွက်သူမရှိတဲ့အတွက်ရုပ်သိမ်းခွင့်ပြုလိုက်ပြီးဒ
ဒါဟာပထမဆုံးအချိန်လွတ်တော်ကိုတင်သွင်းပြီးဆွေးနွေးတဲ့ဥပဒေကြမ်းတစ်ခုကိုပြန်လည်ရုပ်သိမ်းတာလည်းဖြစ်ပါတယ်ခင်ဗျာကိုကျော်သူတင်ပြခဲ့တာပါရှင်ပညာရေးစနစ်နိုင်မမှုကြောင့်တမတော်သားတွေလွတ်တော်မှာပါဝင်နေကြဆိုတဲ့ခေါင်းစဉ်နဲ့သတင်းကိုပုံနှိပ်ဖော်ပြခဲ့တဲ့မြန်မာပို့စရာနယ်ကအက်ဒီတာချုပ်နဲ့ဒုတိယသတင်းထောက်ချုပ်တို့ကိုပုံမှန်900အသက်ရေဖြတ်မှုနဲ့မော်လမြိုင်မြို့နယ်တရားရုံးကထောင်ဒဏ်2လစီချမှတ်လိုက်ပါတယ်မွန်ပြည်နယ်ကတမတော်သားလွတ်တော်ကိုစလဲဘုံမူသိန်းစော်ကတရက်လိုလှုပ်ပြီးဆွဲဆိုခဲ့တဲ့အမှုကိုဒီကနေ့အမိန့်ချမှတ်လိုက်တာပါမွန်ပြည်နယ်လွှတ်တော်ကိုယ်စားလှယ်တွေနဲ့ကုလသမဂ္ဂဖွံ့ဖြိုးရေးအစီအစဉ် UNDP တို့တွေ့ဆုံဆွေးနွေးပွဲတစ်ခုမှာတမတော်သားလွှတ်တော်ကိုယ်စားလှယ်ဘုံမူသိန်းစော်ပြောခဲ့တာကိုပြီးခဲ့တဲ့နှစ်ဇန်နဝါရီလ29ရက်နေ့ထုတ်မြန်မာပို့စ်ချန်နယ်မှာဖော်ပြခဲ့တာဖြစ်ပါတယ်။ဂျာနယ်အက်ဒီတာချုပ်ဦးသန်းထိုက်သူနဲ့ဒုတိယသတင်းနောက်ချုပ်ဦးစန်းမိုးထွန်းတို့ကိုပြည်တံချမှတ်ပြီးမော်လမြိုင်အကျဉ်းထောင်ကိုပို့ဆောင်လိုက်ပြီလို့လည်းသိရပါတယ်ရှင်။ရခိုင်ပြည်နယ်ကအောင်တကုံအမှတ်3ရေရင်နှိမ့်မြုပ်မှုနဲ့ပတ်သက်ပြီးပြည်နယ်အစိုးရမှတာဝန်ရှိကြောင်းစွပ်စွဲပြစ်တင်မှုအဆိုကိုရခိုင်ပြည်နယ်လွှတ်တော်အစည်းအဝေးမှာတင်သွင်းဖို့ကြိုးစားရမှာပြည်နယ်လွှတ်တော်ဥက္ကဋ္ဌကပယ်ချလိုက်ပါတယ်။ရေချောင်းပို့ဆောင်ရေးကဏ္ဍကိုပြည်ထောင်စုအစိုးရကဓာတ်ရိုက်စီမံကုတ်ခဲတာကြောင့်ပြည်နယ်အစိုးရမှတာဝန်မရှိဘူးဆိုပြီးအစည်းအဝေးပွဲမကျင်းပခင်မှာပဲရခိုင်ပြည်နယ်လွှတ်တော်ဥက္ကဋ္ဌကပယ်ချလိုက်တာလို့ပြည်နယ်လွှတ်တော်ကိုယ်စားလှယ်ဦးအောင်မြကျော်ကပြောပါတယ်။မနေ့ကလည်းပြည်သူ့လွှတ်တော်ကိုယ်စားလှယ်မှပြည်သူ့လွှတ်တော်မှရင်းရင်နှိမ့်မြုပ်မှုကိုပြည်အောင်စုအဆင့်စုံစမ်းစစ်ဆေးရေးအဖွဲ့ဖွဲ့စည်းပေးဖို့အရေးကြီးအဆိုတင်သွင်းဖို့ကြိုးစားရမှာပြည်သူ့လွှတ်တော်ဥက္ကဋ္ဌသူရဦးရွှေမန်းကပယ်ချခဲ့ပါတယ်။အမျိုးသားလွှတ်တော်မှာတော့လွှတ်တော်ကိုယ်စားလှယ်ဦးအောင်တင်ကအလားတူအဆိုကိုဒီကနေ့တင်သွင်းရမှာအဆိုကိုလက်ခံလိုက်ပြီးလာမယ့်ရှစ်အပတ်ထဲမှာဆွေးနွေးကြမယ်လို့သိရပါတယ်။တောင်ကုန်းမြို့ကနေစစ်တွေမြို့ကိုခုံမောင်းလာတဲ့အောင်တကုံအမှတ်3ရေရင်ဟာဒီလ23ရက်နေ့ကနောင်တော်မြစ်အတွင်းမှာနှိမ့်မြုပ်ခဲ့တာပါ။မနေ့ကအထိအလောင်း60ကျော်ဆယ်ယူရရှိထားပြီးနောက်ထပ်အလောင်းတွေကိုလည်းဆက်လက်ရှာဖွေနေပါတယ်။ဒီရေရင်ဟာလွန်ခဲ့တဲ့1995ခုနှစ်ကတရုတ်နိုင်ငံကဝယ်ယူခဲ့တဲ့ရေရင်လည်းဖြစ်တယ်လို့သိရပါတယ်ရှင်။မန္တလေးမြို့မှာပြီးခဲ့တဲ့နှစ်ဇူလိုင်လကအကြမ်းဖက်ပဋိပက္ခစတင်ဖြစ်ပေါ်စေခဲ့တဲ့လိုင်းလိမ့်လေတိုင်တန်းမှုမှာပါဝင်ပတ်သက်သူ5ဦးကိုပြည်မနာမြို့နယ်တရားရုံးကထောင်ဒဏ်22နှစ်စီချမှတ်လိုက်ပါတယ်။မန္တလေးမြို့မှာပြီးခဲ့တဲ့နှစ်ကအမျိုးသမီးတဦးကိုဘာသာကြားအမျိုးသားတဦးကအာရမပြုကျင့်နယ်ဆိုပြီးလိမ့်လေတိုင်တန်းခဲ့ရမှာဇူလိုင်လတရက်နေ့ညပိုင်းကစပြီးစုပုအကြမ်းဖက်မှုတွေဖြစ်ပွားခဲ့တာပါ။လိမ့်လေတိုင်တန်းမှုမှာပါဝင်တဲ့ကိုရဲထွတ်လို့ခေါ်တဲ့သူရရဲထွတ်မနုနုမြတ်မဖြူဖြူမင်းလို့ခေါ်တဲ့ကတော့မှကိုထွန်းထွန်းနဲ့မတ်အမာနေတို့ကိုမမှန်မကန်တိုင်တန်းမှုပုံမှ217အရေးပေါ်စီမံချက်အဥပဒေပုံမှ9ကားကြီး9ကားငယ်9ညတို့နဲ့တရားစွဲပြီးအမိန့်ချလိုက်တာဖြစ်ပါတယ်။မန္တလေးမြို့ကပဋိပက္ခအတွင်းအမျိုးသား2ဦးသေဆုံးပြီးပါသာရေးအဆောက်အုံတွေဈေးဆိုင်ငန်းတွေနဲ့ကားတွေပျက်စီးခဲ့ရပါတယ်ရှင်။တတိယအကြိမ်မြောက်တိုင်းရင်းသားမီဒီယာညီလာခံကိုချင်းပြည်နယ်ဟာခါမြို့မှာဒီကနေ့စတင်ကျင်းပခဲ့ပါတယ်။၃ရက်ကြာမဲ့ဒီညီလာခံကိုမြန်မာနိုင်ငံနေရအနှံ့ပြားမှာရှိတဲ့တိုင်းရင်းသားသတင်းမီဒီယာအသီးသီးကကိုယ်စားလှယ်150ကျော်တက်ရောက်ခဲ့ကြပါတယ်။ဒီကနေ့ညီလာခံပထမဦးဆုံးနေ့မှာညဉ့်ဉန်းရေးနဲ့မီဒီယာအကြောင်းရေဒီယိုနဲ့ရုပ်မြင်သံကြားအပအဝင်လူမှုအခြေပြုမီဒီယာတွေရဲ့အခမ်းကဏ္ဍတိုင်းရင်းသားမီဒီယာတွေတည်တံ့ခိုင်မြဲရေးမီဒီယာဥပဒေမီဒီယာဖွံ့ဖြိုးတိုးတက်ရေးနဲ့မီဒီယာစည်းကွက်အစရှိတဲ့ခေါင်းစဉ်တွေနဲ့ဆွေးနွေးခဲ့ကြတာပါ။ညီလာခံဖွင့်ပွဲကိုပြန်ကြားရေးဒုတိယဝန်ကြီးဦးပိုက်ထွေးနဲ့ချင်းပြည်နယ်ဝန်ကြီးချုပ်ဦးဟုန်ငိုင်တို့တက်ရောက်ခဲ့ကြပါတယ်။ဒီညီလာခံကိုတိုင်းရင်းသားသတင်းမီဒီယာ73ဘွဲ့ပါဝင်တဲ့နိုင်ငံတကာမြန်မာသတင်းအဖွဲ့ BNI ကဦးစီးစီစဉ်တာဖြစ်ပြီးမြန်မာနိုင်ငံရဲ့ဒီမိုကရေစီအသွင်ကူးပြောင်းရေးကာလတလျှောက်တိုင်းရင်းမီဒီယာတွေတည်တံ့ခိုင်မြဲနေစေဖို့ရည်ရွယ်ပြီးကျင်းပတာလို့သိရပါတယ်ရှင်။ဒီညအတွက်သတင်းကဏ္ဍကိုဒီညနဲ့ရန်နာခွင့်ပြုပါရှင်။မကြာခင်မိနစ်ပိုင်းတွင်းမှာပဲသတင်းဆောင်မတွေကိုဆက်လက်တင်ဆက်မှာပါ။ကျမတို့ RFA ရုပ်မြင်သံကြားစီစဉ်တွေကိုမြန်မာစံတော်ချိန်ည8နာရီခွဲကနေ9နာရီထိညစဉ်ထုတ်လွှင့်နေပါတယ်။ဝေဖန်ကြံပေးချက်တွေကိုလည်းဖိတ်ခေါ်ပါတယ်ရှင်။
RFA ရုံးမြင့်တန်ညာစီစဉ်နေကိုဆက်ပြီးကြည့်ရှုနေရတာပါအခုအစီအစဉ်ဒုတိယပိုင်းမှာသတင်းပေးပို့ချက်တွေသတင်းဆောင်မတွေကိုစက်တိုက်ထုတ်လွှင့်သွားမှာပါအစိုးရညဉ့်ညံရေးလုပ်ငန်းကော်မတီ UPWC နဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေရဲ့တနိုင်ငံလုံးအပြစ်ခတ်ရဆေးရေးဆိုင်ရာညှိနှိုင်းရေးအဖွဲ့ NCCT တို့ရဲ့ဆွေးနွေးပွဲဒုတိယမြောက်နေ့ကိုရန်ကုန်မြို့မြန်မာညဉ့်ညံရေးစင်တာမှာကျင်းပခဲ့ပါတယ်ကိုတီဟထုံးကတင်ပြထားပါတယ်ရှင်အစိုးရနဲ့တိုင်းဒါလက်နက်ကိုင်အဖွဲ့တို့ရဲ့တနင်္ဂနွေလို့အပြစ်ခတ်ရစေးလက်မှတ်ရေးထိုးနိုင်မှုဆွေးနွေးပွဲမှာတပ်ပန်းဆိုင်ရာလိုက်နာရမယ့်ကျင့်ဝတ်ပန်းဆိုင်ရာတွေကိုဆွေးနွေးကြတာလို့သတင်းစာရှင်းလင်းပွဲမှာပြောပါတယ်။ဒီကျင့်ဝတ်နှစ်ခုကိုကြတော့ကျွန်တော်တို့ဒီသေးမှာကျတော့ဒီစာဆုပ်ထဲမှာတော့ကျွန်တော်ထည့်ရမလို့မူတွေပဲဒီမူတွေအခြေခံပြီးတော့ကျွန်တော်တို့ဒီအခုရကောင်တက်တွေရေးဆွဲရမှာဟုတ်ဒါကျွန်တော်တို့ဆွေးနွေးတဲ့အချိန်မှာကြတော့ကျွန်တော်ဒီတပ်မူတွေပဲဆွေးနွေးရမှာပေါ့တပ်နဲ့ဆိုင်တဲ့ကိစ္စဆိုတော့ဒီသက်ဆိုင်ရာတပ်တွေနဲ့ဖက်စလုံးတပ်တွေကအသာဆွေးနွေးရမှာဖြစ်တယ်အခုဒီကနေ့ကမူနဲ့ပတ်သက်တဲ့ကိစ္စမှာကြတော့အခုရှင်းပွဲတွေတက်ရောက်တဲ့တပ်မူကြီးတွေကလည်းအရာရှိတွေကလည်းဆွေးနွေးပြီးတော့သူတို့ရဲ့အမြင်တို့တင်ပြပြီးတော့ကျွန်တော်ဆွေးနွေးတာဖြစ်ပါတယ်မနေ့ကဆွေးနွေးပွဲမှာနှစ်ဖက်စီးရေးပြိပခတွေရှော့ချနိုင်ရေးအတွက်ဆွေးနွေးခဲ့တာဖြစ်ပါတယ်တပ်ပန်းဆိုင်ရာကိစ္စတွေဆွေးနွေးတယ်ဆိုရမှာနှစ်ဖက်နီးစပ်မဲ့မူပန်းဆိုင်ရာကိစ္စကိုသာဆွေးနွေးကြတာဖြစ်တယ်လို့လည်းပြောပါတယ်ဒီနေ့မပြည့်ပြတ်သေးတဲ့အတွက်မနေ့ပြန်မှာအချိန်ယူဆွေးနွေးသွားရမယ်လို့ဆိုပါတယ်ဒီခုနကြိမ်မြောက်ရဲ့ထူးခြားချက်ကတော့ကျွန်တော်တို့တဖွဲ့တဲ့စိတ်ဓာတ်ပုံများလာပြီးတော့အဲ့ဒီအခြေခံအယူဆရေးရာတွေမှာပုံနှိစလာတာကိုကျွန်တော်တွေ့ရတယ်။ဒါကြောင့်ခဏကအချက်ကောက်ယူတဲ့အနေနဲ့ဟာလာလုံးကောက်လိုက်တဲ့အချိန်မှာ104ချက်တို့တတိယနဲ့အချက်90တို့5ချက်တို့10ချက်တို့ကကျွန်တော်တို့မလိုက်တော့ဘူး။ဘယ်အချက်ပြောမှလည်းကျွန်တော်ကိုယ်တိုင်တော့မသိဘူး။သို့တော့ကျွန်တော်တို့ NC ထဲမှာမိသားအပါဝင်အခန်း9ခန်းရှိတယ်။ပုံမှန်ပေါင်းက30နီးပါးရှိတယ်။အဲ3ပုံမှန်30နီးပါးမှာအခန်းတော်တော်များများကလည်းနီးစပ်သွားပြီ။ပုံမှန်30နီးပါးကလည်းတော်တော်လေးနီးစပ်လာပြီ။အဲတချို့ဟုတ်လားဒီကျွန်တော်တို့အယူဆပိုင်းညှိရမယ့်ပုံမှန်ချို့တော့ကြာတာပေါ့။ဒီတစ်ချိန်ဆွေးနွေးပွဲဟာနောက်ဆုံးဆွေးနွေးပွဲဖြစ်နိုင်ပြီးတနိုင်ငံလို့အပြစ်ခတ်ရစေးလက်မှတ်ရေးထိုးနိုင်ဖို့နှစ်ဖက်သဘောတူညီမှုရရှိနိုင်မယ်လို့လည်းမျှော်လင့်နေကြပါတယ်။ကိုကန့်တက်ဖွဲ့နဲ့တိုက်ပွဲဖြစ်နေတာနဲ့ပတ်သက်ပြီးမြန်မာငြိမ်းချမ်းရေးစင်တာအကြီးအကဲတူဖြစ်သူဦးလာမောင်ရွှေကအခုလိုပြောပါတယ်။ Laser ဆွေးနွေးပွဲကိုလည်းကျွန်တော်တို့ပြည်တော်စုဘက်ကအစအတရဆွေးနွေးခဲ့ပါတယ်။အဲ့တော့ Laser ဆွေးနွေးပွဲမှာကျွန်တော်တို့နဲ့အခုဘိုးကုံပြီးကပေးရတဲ့မူဝါဒက14အပေါင်းနဲ့ကျွန်တော်တို့နဲ့ bilateral ဆွေးနွေးနေတဲ့အဖွဲ့16ဖွဲ့ရှိပါတယ်။ဒါဘိုးကုံကြီးပေးတာဖြစ်တဲ့အတွက်ကျွန်တော်တို့အလုပ်ပဲမပြောနဲ့ဝန်ကြီးဦးအောင်မင်းတို့ရဲ့လုပ်ငန်းကော်မတီယူဒီ WC ကလည်းမူဝါဒအတိုင်းပါဆောင်ရွက်လို့ရပါတယ်။အဲ့တော့ဒီ Laser ရဲ့ first conference မှာကျွန်တော်တို့နဲ့ဆွေးနွေးနေတဲ့ bilateral 16ဖွဲ့အပြင်ကိုအခြားပေါ့လေကျွန်တော်တို့ခုနတော့ bilateral မဆွေးနွေးရသေးတဲ့အဖွဲ့5ဖွဲ့တက်ရောက်တာကိုလည်းကျွန်တော်တို့အနေနဲ့ဘာမှကျွန်တော်ပြီးကြဒီပုံမှာမချက်ပေးကြပါဘူး။ဒီကစုပွဲလာတဲ့ NCC ဒီပေါ်မှာလည်းပြောင်စုဘက်ကတော့ကောင်းမွန်တဲ့ဆန္ဒနဲ့ညီညာရေးရုပ်ပေါ်အမြန်သွားနိုင်မှုတဲ့ဒီပေါ်မှာအမှတ်ချက်မှကျွန်တော်မပေးဘဲနဲ့လားဆွေးနွေးနေတော့ပါ။ဒါပေမဲ့ကျွန်တော်တို့ပေးရတဲ့မူဝါဒတော့ bilateral လုပ်တာတော့14ပေါင်းနှစ်ဆိုတာကျွန်တော်ပြောပြရအောင်။ဒုတိယတော့ကိုကန့်ကိစ္စကတော့အခုလောလောဆယ်မှာဖြစ်တဲ့အမှားတော့စတင်တက်ခဲ့တဲ့ဒီတော့ကိုကန့်ဆိုရအောင်။ဒီနှစ်ချက်ပဲကျွန်တော်ပြောနေပါတယ်။ကျွန်တော်ကတော့ policy ရတော့ဘူကော်မီရဲ့ချက်မှတ်တာဖြစ်တဲ့ဘူကော်မီရဲ့ဆွေးနွေးပွဲကိုတိုင်းဒေသလက်နက်ကိုင်အဖွဲ့15ဖွဲ့ရှမ်းပြည်တပ်မတော်တောင်ပိုင်း RCSS SSA ကလစ်လာသူအဖြစ်တက်ရောက်သလိုကုလသမဂ္ဂအထူးအကြံပေးအရာရှိ VJ နမ်ဘီယာတို့လည်းတက်ရောက်ခဲ့ပြီးတပ်မတော်ဘက်ကဗိုလ်ချုပ်ကနေဒုတိယဗိုလ်ချုပ်ကြီးအဆင့်5ဦးတက်ရောက်ခဲ့ပါတယ်ခင်ဗျာကိုတိဟထွန်းတင်ပြခဲ့တာပါရှင်ရခိုင်ပြည်နယ်စစ်တွေမြို့မှာဒီနှစ်နေရာသည်တောက်သုံးရီရှာပါလိမ့်မယ်လို့မြို့နယ်စီပင်တရားရေးအဖွဲ့ကအသိပေးကြေညာထားပါတယ်။လက်ရှိမှာလဲစစ်တွေမြို့ပေါ်မှာတောက်သုံးရီအခက်ခဲဖြစ်နေတဲ့အကြောင်းမဆန်းမော်အောင်ကတင်ပြထားပါတယ်ရှင်။ကြခိုင်ပြည်နယ်စစ်တွေမြို့မှာအခုနှစ်အတွင်းမိုးရွာသွန်းမှုနှဲခဲ့တာကြောင့်မြို့ပေါ်ရက်ွက်တွေကိုတောက်သုံးရီဖြန့်ဝေပေးနေတဲ့ကန်တော်ကြီးရေကန်မှာရေနှဲနေပါတယ်။စစ်တွေမြို့မှာနေထိုင်သူတွေအနေနဲ့ရေကိုစနစ်တကျချွေတာသုံးဆွဲကြဖို့နဲ့အဝီစီတွင်းတွေကိုပါတူးဖော်သုံးဆွဲကြဖို့စစ်တွေမြို့နယ်စီပင်သာရေးကော်မတီကကြေညာချက်ထုတ်ပြန်ထားပါဗျာ။ဒီကစနေဒီကတနောလာဘူးစီပင်ကရေဖြန့်တာကတပတ်ကိုစနေတနင်္လာဘုတ်ထဘူး3ရက်ထဲအဲ့ဒါပြက်ကွက်တဲ့နေတွေလည်းရှိတယ်
နွေရတီရောက်လာပြီဆိုရင်ရေကပိုးရှားလာတယ်။ဆောင်းရတီကရေလုံးလောက်ပေမဲ့နွေရတီရောက်ရင်ရေကလုံးဝမလောက်တော့ဘူး။အန်တိုမီတာစုမာကလူကများတော့ရေအရေအတွက်အခုကတည်းကအဆင်မပြေဘူး။စစ်တွေမြို့ကိုရေပေးဝင်နေတဲ့ကန်တော်ကြီးရေကန်ဟာအင်္ဂလိပ်အစိုးရလက်ထံ1826ခုနှစ်မှာစစ်တွေမြို့ကိုစတင်တည်ထောင်ခဲ့စဉ်ကတည်ဆောက်ခဲ့တဲ့ရေကန်ကြီးဖြစ်ပါတယ်။နှစ်ပေါင်းများစွာကြာလာတဲ့အများရေကန်ဟာတဖြည်းဖြည်းတင်ကောလာခဲ့ပြီးရေတိုလောင်နိုင်မှုပမာဏဟာလည်းညွန်နေလာခဲ့တာဖြစ်ပါတယ်။လက်တလောကာလတွေမှာစစ်တွေမျိုးကကန်တော်ကြီးရေကန်ကိုအသစ်တူးပေါ်ထားတဲ့ကံပိုင်ချောင်းရေကန်နဲ့တွက်ဖက်ပြီးစစ်တွေမျိုးပေါ်ရက်ွက်တချို့ကိုရေဖြန့်ဝေပေးနေတာဖြစ်ပါတယ်။တဏှာတွေပြီလို့ဆိုခဲ့ရက်သူမှအာမရှိသူတို့ရေပေးတာကတနေ့ကိုတဏှာပဲပေးတယ်ဆိုပေမဲ့ရေကအာမရှိဘူး။ရေအာမရှိတော့ရေဘက်ကရေနည်းနည်းလေးပဲထွက်တယ်လေ။ရေခတ်တဲ့သူတွေကအများကြီးဆိုတော့ဘယ်လိုမှအဆင်မပြေပါဘူးဒီနေ့ဆိုရင်ကျွန်တော်မှရေနှဖူးစာပဲရတယ်ဗျာဒီရေနှဖူးနဲ့တနေ့အတွက်သုံးဖို့ဘယ်လိုမှအဆင်မပြေပါဘူးစစ်တွေမြို့မှာစင်ကူလန်အုံးတပင်လမ်းမတော်ရွှေပြားစတဲ့ရက်ွက်တွေဟာအဝီစီရေတူးမယ်ဆိုရင်စားငံ့ရေထွက်တဲ့ရက်ွက်တွေဖြစ်တာကြောင့်တောက်သုံးရေခတ်ခဲ့တဲ့ရက်ွက်တွေလည်းဖြစ်ပါတယ်ဒီရက်ွက်ကကံတော်ကြီးရေမရဘူးကံပန်းချောင်းရေကန်ကနေရေပေးတာဒီရက်ွက်မှာစားငံရေထွက်တယ်အဝီစီးတွင်းရေကလည်းအဆင်မပြေဘူးနွေရာသီရေမပေးတဲ့နေ့တွေဆိုရင်အဝေးကြီးကရေကန်တွေကနေတွန်းလှဲနေတဲ့သွားခါရတယ်စစ်တွေမျိုးကရေတန်းဆက်ရုံလုပ်ငန်းတွေပစွန်နိုင်လုပ်ငန်းတွေကားရေးဆေးလုပ်ငန်းတွေနဲ့ရေခဲဆက်လုပ်ငန်းတွေဟာမြို့ကိုရေဖြန့်ဝေပေးနေတဲ့ကံတော်ကြီးရေကိုပဲအသုံးပြုလဲပတ်နေကြရတာလည်းဖြစ်ပါတယ်အခုနှစ်အတွင်းမြို့ပေါ်မှာတောက်သုံးရေရှားပါမှုနဲ့ကြုံတွေ့လာနိုင်တာကြောင့်ကံတော်ကြီးရေကိုတောက်သုံးရေကလွှဲပြီးလုပ်ငန်းသုံးအဖြစ်အသုံးမပြုဖို့မြို့နယ်စီမင်းသားယာရေးအဖွဲ့ကညွှန်ကြားထားကြောင်းလည်းသိရှိရပါတယ်ရှင်။မဆမ်းမောင်တင်ပြခဲ့တာပါရှင်။စကိုင်းမုံရွာကားလမ်းတစ်ပြီးမှရှိတဲ့မကြီးစင်ရွာဟာချိန်နဲ့ပစ္စည်းလုပ်ငန်းအတိတ်ကလုတ်ကင်နေတဲ့ခြေရွာဖြစ်ပါတယ်။ချိန်နဲ့ရက်လုတ်ဖို့ကုန်ကြမ်းဈေးနှုန်းမြင့်တက်လာနေတာကြောင့်ချိန်နဲ့လုပ်ငန်းလုတ်ကင်တဲ့သူတွေဟာအခက်တွေ့နေကြရပါတယ်။ကိုနေသွေးရတင်ပြထားပါတယ်ရှင်။စကိုင်းမုံရွာကားလမ်းမဘေးမှာရှိတဲ့မကြီးစင်ရွာဟာကျိန်ထည်ပစ္စည်းတွေဖြစ်တဲ့သင်္ကန်းချင်းဆွဲချင်းကလထိုင်နဲ့အဲ့ထည်ပစ္စည်းတွေကိုအဓိကထားလုပ်ကင်လာတာနှစ်ပေါင်း30နီးပါးရှိပြီဖြစ်ပါတယ်။မကြီးစင်ရွာကဒေသခံတွေဟာကျိန်ထည်ပစ္စည်းအယောင်ဆိုင်တွေမှာဖောက်တဲ့ပြန်သွင်းပြီးရောင်းချနေတာဖြစ်ပါတယ်။ဝါဇိုဝါခေါင်ကာလတွေမှာကျိန်ထည်ပစ္စည်းတွေရောင်းအောင်အကောင်းဆုံးဖြစ်ပါတယ်။ကျွန်တော်တို့ဒီမန်းလေးဒီနယ်လေးရဲ့တစ္ဆာရှင်ကျိန်နိုင်တို့ကျွန်တော်တို့အဲ့လိုမျိုးဖြန့်ပြီးတော့ရောင်းရတယ်ပေါ့လေပြန်ပိုးရတယ်ပေါ့ဝါဇူဝါကောင်ဆိုလို့ရှိရင်အတော်လေးရောင်းသွက်ပါလေလက်ရှိချိန်မှာဂျိန်အလုံးရစ်တရာပါတဲ့ဂျိန်တစည်းကိုအရင်က 8,000 ကျော်ပေးနေရကနေ 1,000 ခွဲအထိဈေးတစားတက်သွားပြီးဂျိန်တွေရှားပါလာနေတယ်လို့ဆိုပါတယ်ကုန်ကရှားတော့ကြတော့နည်းနည်းခက်ခဲတာပေါ့ကွာသင်္ကန်းကြီးရိုက်တဲ့လူတွေဆိုဂျိန်သူတို့ရဲ့ယူရဆမရောက်တော့နားနေတော့ပိုးစားပဲဥစားဂျိန်ရင်းနဲ့ရောက်ပါအရင်တော့ဆိုရင်ကျိန်တရာမှာ 8,000 8,000 ဆိုတာကျိန်အလုံးတရာစီးလေးတွေအဲ့လိုဝယ်ရတာအခုကျတော့ 1,000 ကျော်ဝယ်ရတာအဲ့လိုရှောင်းသင်္ကန်းချင်းကျတော့တောက်တိုင်လေးတွေနဲ့ရရတာလေအဲ့လေးတွေဆိုတစ်လုံးမနစ်ကလည်း650ဒီနေ့လည်း650ဒါလည်းဒီသေးပဲဒီသေးကမတက်တော့ကျတော့နည်းနည်းမိသားစုရေးစားဖို့နေရေးတည်းနဲ့ကြက်တောက်ပေါ့စားတာတော့နေတိုင်းစားနေရတာဆိုတော့စားဖို့နေရေးတော့လုံးမဲ့တော့ဗျာဒါပေမဲ့ကလေးတွေကြောင်ကျူရှင်သေးတို့ဘာလို့ကျတော့နည်းနည်းခဲရင်ဝါတာပေါ့အကြောင်းမှကျတော့အတုံးတရိပ်ချောရတာပေါ့ကွကျင်းထဲနဲ့လှုပ်တဲ့ပရိဘောကပစ္စည်းတွေကိုပြည်တွင်းဈေးကွက်ကိုအဓိကဖြန့်နေတာဖြစ်ပြီးစိန်ခံပစ္စည်းတွေကိုတော့ဟိုတယ်တွေကဝယ်ယူကြတယ်လို့သိရပါတယ်ကျင်းထဲကုန်ပစ္စည်းတွေရှားပါလာတာကြောင့်အခုနောက်ပိုင်းမှာကျင်းထဲလုပ်ငန်းကိုတွင်တွင်ကျကျမလုပ်နိုင်ဘူးလို့ပြောကြပါတယ်အများဆုံးတော့ဒီရှင်လုပ်ငန်းအများဆုံးပဲကျွန်တော်တို့ကကျင်းသေးတွေတက်တော့ခုရက်ပိုင်းလုပ်ငန်းလုပ်ရတာတိတ်ဟိုလောက်ပေါ့စားဖို့တောက်ဖို့လောက်လည်းညာဘလို့အပူစားတွေတိတ်မရှိရာသီဥတုမကောင်းတာကြောင့်ကျင်းထည်ပစ္စည်းကုန်ကျန်းထွက်ရှိမှုနေပါလာတဲ့အပြင်တရုတ်နိုင်ငံကိုကျင်းအလုံးလိုက်တင်ပို့မှုတွေရှိနေတာကြောင့်လည်းပစ္စည်းရှားပါလာတာဖြစ်ပါတယ်။ဒီထိုးတဲ့ပစ္စည်းဆိုတော့ကျတော့သဘာဝပစ္စည်းဆိုတော့စိုက်ယူလို့လည်းမရတော့ကျတော့သဘာဝပစ္စည်းတွေရှားပါလာတာကတော့တော်တယ်ပြုံးကုန်တာရေပေါ့။ဈေးတက်လာတာလည်းပစ္စည်းရရှားလာတဲ့အတွက်ဈေးတက်လာဖို့တရုတ်ပြည်ကျတော့လည်းသူကတရုတ်ပြည်ကိုပစ္စည်းတွေကုန်ကျန်းတွေရောက်တဲ့အတွက်တရုတ်ပြည်ကိုအဓိကထားပြီးပို့ကြတာဆိုတော့ပြည်တွင်းဈေးကွက်တွေကျတော့ကျင်းဈေးတွေတက်ကျန်းတယ်ရပေါ့ကုန်ကျန်းဝင်ရတဲ့အချိန်မှာဈေးတက်တဲ့အတွက်ပေါ့ကျမတို့ကုန်ကျောမှာကျတော့လေကျမတို့တင်းတင်းလျောက်ပတ်တဲ့ဈေးတော့တက်ရအောင်တက်ရအောင်တဲ့အချိန်ကျလို့ဒီမှာနဲ့ကျမတို့ကြားမှာတော့နည်းနည်းတော့
တတိလင်နာလေးတွေတော့ရှိတာပေါ့ခဏလေးတည်းကလည်းအခုကျတော့တပြည့်ပြည့်နဲ့တပြည့်ပြည့်နဲ့ဆိုတာလေလုံသမားမရှိရင်လည်းဒီကုံညံထုတ်လို့မရတယ်လို့ကျမတို့ရောင်းမဲ့လို့မရှိလို့ရှိရင်လည်းလုံသမားကစာဝတ်နေရအဆင်မပြေတာဆိုတော့နှစ်ဖက်ညှိညှိနိုင်နိုင်လို့ပြီးတော့ပဲအဆင်ပြေအောင်လုပ်ကြရတာပေါ့မကြီးစင်ရွာကဒေသခံတွေဟာညစ်ကြီးနာပမော်တနိုင်ကုံချန်စားတဲ့ဒေသတွေကနေကျိန်တဲ့ပစ္စည်းကုန်ကျန်းတွေအဓိကထားဝယ်ယူနေရပြီးကျိန်တဲ့ပစ္စည်းတွေထပ်လုံနေတာဖြစ်ပါရခင်ဗျာကိုနေသွဲတင်ပြခဲ့တာပါရှင်အခုဆက်ပြီးရခိုင်တိုင်းဒေသဘာသာအစီအစဉ်ကိုထုတ်လွှင့်ပေးမှာပါကုလသမဂ္ဂဖွံ့ဖြိုးမှုအစီအစဉ် UNDP နဲ့ကမ္ဘာစားနပ်ရိက္ခာအစီအစဉ် WFO အဖွဲ့ကတာဝန်ရှိသူတွေဟာမတ်လ17ရက်နေ့ကစစ်တွေမြို့ကိုတွားရောက်ခဲ့တဲ့တဲ့နဲ့ဆက်နှစ်ချိန်မြောက်ရခိုင်ပြည်နယ်လွှတ်တော်အစည်းအဝေးစတင်ကျင်းပနေတဲ့အကြောင်းတွေကိုမြန်မာဘာသာစာရန်ထုတ်တင်ပြထားပါတယ်ရှင်ရခိုင်ပြည်နယ်မှာဖွံ့ဖြိုးရေးလုပ်ငန်းတွေလှုပ်ဆောင်ဖို့အတွက်ကုလသမဂ္ဂဖွံ့ဖြိုးရေးအုပ်စုဥက္ကဋ္ဌကမ္ဘာစားနပ်ရိက္ခာအစည်းအဝေးညွှန်ကြားရေးမှူးနဲ့အဖွဲ့ဝင်တိဟာမလ17ရက်နေ့လေပိုင်းကစိတ်တွေမျိုးကိုရောက်ရှိလာပါရယ်ကုလသမဂ္ဂဖွံ့ဖြိုးရေးအုပ်စုဥက္ကဋ္ဌ Mrs. Helen Glass ကမ္ဘာစားနပ်ရိက္ခာအစည်းအဝေးအမှုဆောင်ညွှန်ကြားရေးမှူး Mrs. Adrian Carson နဲ့အဖွဲ့ဝင်တိကိုစိတ်တွေလေစိတ်မှာရခိုင်ပြည်နယ်ဝန်ကြီးချုပ်ဦးမောင်မောင်ဦးနဲ့အဖွဲ့ကလာရောက်ကိုဆုခပြီးကလေစိတ်တည်တန့်ဆောင်မှာ나이ဝဲကရာတွေ့ဆုံခပါရယ်ဆလဘီအဆိုပါအဖွဲ့ဝင်ဒီဟာဩရေဖို့ရာနဲ့တိတ်ကေဗရန်ရာတီကိုလာရောက်လဲလာခဲ့ပြီးကလင်းလာတွေ့ရှိချက်တီကိုစိတ်တွေဟိုတင်မှာဝန်ကြီးချုပ်နဲ့အပြန်အလှန်ဆွေးနွေးလာခဲ့ဖို့လို့လည်းသိရပါရယ်စိတ်တွေမြို့ရခိုင်ပြည်နယ်အစိုးရရုံးမှာဟိပြည်နယ်လက်တော်အစည်းအဝေးခမ်းမမှာစစ်နေကင်မြောက်ပုံမှန်ပြည်နယ်လက်တော်အစည်းအဝေးကိုမလာ17ရက်နေ့မနေ့စနေနေ့မှာစတင်ကျင်းပခဲ့ပါရီပထမနေ့လွတ်တော်အစည်းအဝေးကိုတရားခွင့်ဟင်းရဲ့ပြည်နယ်လွတ်တော်ကိုယ်စားလှယ်လေးစိတ်ခါဦးကိုဖိတ်ကျော်ထားကလေးအယောက်လေးစိတ်သာတရားနိုင်ခပိကေပြည်နယ်လွတ်တော်ဥက္ကဋ္ဌဦးထိန်လင်းကနှခွန်ဆက်စကားပြုကြပိကေဝန်ကြီးချုပ်ဦးမောင်မောင်ဦးကမိခွန်ပြုကြခဲ့ပါရီပြန်ပြန်ဝန်ကြီးချုပ်ဦးမောင်မောင်ဦးကကျွန်တော်အနေနဲ့နိုင်ငံတကာဖိအားကိုကြောက်ရွံ့ရေစာဖိတ်လို့ဆိုကေရခိုင်တိုင်းရင်းသားနိုင်ငံမှုကိုစိုးရင်ပူပန်ရဲ့အတွက် cross of fate တွေရင်းနှင်းကြောင့်ကျွန်တော်အနေနဲ့ရခိုင်ပြည်သူတည်းရဲ့အမျိုးသားရဲ့အကျိုးစီးပွားကိုဖြည့်တန်းတင်ပြီးကနိုင်ငံတကာစံနှုန်းအတိုင်းလေးလှုံ့ဆော်လို့ဖို့လို့ထပ်သွင်းပြုကခပါရီ2015ရေကောက်ပွဲဟာအရန်နိုင်တင်းနဲ့မတူပဲအစိုးရအပြောင်းအလဲတည်ဟိနိုင်ပိုင်ဘင်္ဂလီကိစ္စနဲ့ပတ်သက်ပြီးနိုင်ငံတကာဖိအားတိလေးဟိနေတဲ့အတွက်နောက်ဆုံးမှဆုံးဖြတ်ချက်တစ်ခုကိုရှာပြီးကစီမံဆောင်ရွက်လာရဖို့ဖိတ်တယ်လို့ဝန်ကြီးချုပ်ကဆက်လက်ပြုကပါရီရန်နောက်မှာကေပွန်းပရမီခွန်ဒီဖိတ်တယ်ရန်မြို့မြို့နယ်ကလပုံးကျွော်မှာတိဆောက်ဖို့စီမြောင်းတာတမန်ရသေတောင်မြို့နယ်ပါတလိုက်စည်းကမ်းတရားနဲ့ငလပြားချောင်းကူတရားရေကောင်းချောင်းကျွော်မှာကြမ်းမာရေးစီခံပုံနှောင်းကျွမ်းမြို့နယ်ကန်းထောင်ဝီနဲ့ခမောင်းတို့ကျွော်တိမှာအာမကကျောင်းဆောင်တိဆောက်လုပ်ခွန်နဲ့ညာဦးမြို့နယ်ဂုံကျွမ်းကျွော်အုပ်စုအဲရှင်နဲ့မဲစလီကုန်းကျွော်မှာကျောင်းတတိရဲ့ပညာရေးအဆင့်မြင့်တက်ပြီးဖို့အစည်းအဝေးတိနဲ့ဆက်လျင်းရေမိခွန်တိကိုမင်းများလည်းကဖို့ဖိတ်တယ်လို့သိရပါတယ် RFA ရုံမြင့်တန်ညာစီစဉ်တွေကိုကြည့်ရှုနေရတာပါပရိသတ်များရှင်ကျမတို့ RFA ရဲ့ရေဒီယိုနဲ့ရုံမြင့်တန်ညာစီစဉ်တွေကိုကွန်ပျူတာအင်တာနက်ကတဆင့်လဲဖမ်းယူကြည့်ရှုနားဆင်နိုင်ပါတယ်လိပ်စာကတော့ www.rfa.org/bamis ဖြစ်ပါတယ် RFA ကိုစာရေးသားပေးပို့ခြင်းနဲ့ဆိုရင်တော့အင်တာနက်အီးမေးလ်လိပ်စာက bamis@rfa.org ဖြစ်ပါတယ်ဒါပြင်ကျမတို့ရဲ့ RFA ရုံမြင့်တန်ညာစီစဉ်တွေကိုအချိန်တိုးချဲ့ပြီးထုတ်လွှင့်ပေးနေပါတယ်ညဘက်၈နာရီခွဲမှာပုံမှန်ထုတ်လွှင့်တဲ့အစီအစဉ်ကိုနောက်တနေ့မနက်9နာရီခွဲမှာတစ်ချိန်နေ့လယ်တနာရီမှာတစ်ချိန်ပြန်ပြီးထုတ်လွှင့်ပေးနေပါတယ်ဒီအစီအစဉ်တွေကိုလက်ရှိထုတ်လွှင့်နေတဲ့ Asia Set 7 Jodo နဲ့ New Skies Jodo တွေကနေဖမ်းယူကြည့်ရှုနိုင်တဲ့အကြောင်းကိုလည်းအသိပေးအပ်ပါတယ်ဒီညအတွက် RFA ရုံမြင့်တန်ကြားအစီအစဉ်တွေလည်းဒီမှာနေပြီးဆုံးပါပြီကြည့်ရှုကြတဲ့ပရိသတ်အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်မင်္ဂလာအပေါင်းနဲ့ပြည့်စုံကြပါစေရှင်